လက်ရှိ NUG သွားနေတဲ့ပုံစံ NUG ရှိမှငါတို့ဒေါ်လာကြီးအောင်မလားလို့မေးရင်ကျွန်တော်တို့ NUG ကိုမိခိုးပြီးတော့နိုင်ငံကြီးလုပ်နေတာမဟုတ်ဘူးကျွန်တော်တို့ပြည်သူကိုအားကိုးပြီးတော့နိုင်ငံကြီးလုပ်နေတာခုလက်ရှိ local PD တို့တဲ့အခြားအဖွဲ့အစည်းရှိတဲ့ PD ရဲ့ညီကိုတွေပေါ့အဲ့လိုလူမျိုးတွေကဘလူကြောက်လောက်တာလဲလို့ကျွန်တော်ကထောင်ထဲမှာမေးတယ်ကျွန်တော်ဆွေးနေတဲ့ချိန်ကခလေးတွေခန်းစားကြဘလောက်ပြင်းနေကြမင်းတို့သူကတဖြည်းဖြည်းနဲ့ပေါ့ဗျာဒီဒေါ်လာဆစာတို့အကြောင်းလေးတို့ဒေါ်စင်မောင်တို့အကြောင်းလေးဟိုလူအကြောင်းလေးဒီလူအကြောင်းလေးအဲ့လင်းပြည့်မြောက်တွေကိစ္စတွေတို့လည်းပြောတယ်။ငါညီကြီးတို့ international law ဆိုတာရှိတယ်လို့ international ဟိုဒါဘယ်လိုပြောမလဲ agreement ဆိုတာရှိတယ်လို့အဲ့ဒီ agreement အနေနဲ့ဒီ ASEAN ဒေသတွေမှာဖြစ်နေတဲ့ပြဿနာကိုပြည်ပနိုင်ငံဝန်ချုပ်လို့မရဘူးလို့နော် ASEAN ဒေသအတွင်းချင်းချင်းချင်းမှာဖြစ်ပေါ်နေတဲ့ ASEAN ဒေသချင်းချင်းစီးလုံးညီမျိုးပြိုကွဲနိုင်တဲ့အိမ်ကြီးချင်းနိုင်ငံအကြံဉာဏ်ပေးလို့ရတယ်လို့ဝန်ရောက်ဆက်ဖက်လို့မရအဲ့ဥပဒေတွေမင်းတို့သိတာလို့ကျွန်တော်မေးလိုက်တယ်အလူခွေးရဲ့ပါညာလျှောက်ပြောနေတာ။ဟာလာလာအကြီးကြီးကြီးလာလာကျွန်တော်တို့စကလုံးကြီးနေတဲ့။အဲ့ဒါဆိုဟုတ်ပြီလို့ကျွန်တော်တို့မြန်မာနိုင်ငံမှာ2008ဖွဲ့စည်းဟာငါလက်မခံဘူးလေဟာ။သူတို့ကစပြောတယ်ကွာငါလက်မခံဘူးကနေစတာ။2008ဖွဲ့စည်းပုံစစ်အုပ်စုလို့ပြောတယ်သူကလက်မခံဥပဒေကြကျွန်တော်တို့ကလက်ဂျက်တမစ်ဖြစ်တဲ့ဒီဥပဒေကိုကျွန်တော်တို့ကပြောကြတာ။သိတယ်မလား။ဆောရပြောသလို justice ရှိဖို့ဆိုရင်ကိုကိုတိုင်းကလည်း justice ဖြစ်နေဖို့လိုတယ်။ကိုကိုတိုင်းက justice မဖြစ်ဘဲသူများတကောင်သွားပြီးတော့ဟိုဂျလက်ဖြစ်တဲ့စိတ်တွေထားပြီးတော့ဒါဆောက်လွဲပဲ။ကျွန်တော်ပြောရင်2008ဖွဲ့စည်းပုံအခြေခံဥပဒေပြတ်ပြီဆိုခင်ဗျားတို့ NUG ဆိုရဆိုတာလည်းလကားပဲလို့ CRB ဆိုတာလည်းလကားပဲလို့အားမရတာကြောင့်ကျွန်တော်ဥပဒေအကိုကထောက်တာနဲ့ပြောငိန်သွားတယ်ဗျာအကြမ်းအဲ့တော့ပြောချင်တာကဆိုတော့ကျွန်တော်တို့ဒီ88တော့အခြေအနေနဲ့ကျွန်တော်တို့နှိုင်းပြတာဗောနော88တော့ဒီလိုရှိတယ်လို့လင်းခွင်းအောင်ဖောက်ခဲ့တာလို့မင်းတို့ PDF တွေမပြောနဲ့ဒီ88ចောင်းသားတွေလင်းခွင်းအောင်ဖောက်ခဲ့တာလို့ဘယ်လင်းမြန်စည်းမလင်းခွင်းကနှစ်နှစ်လောက်မှပြီးသွားတယ်လို့ဘယ်လင်းမြန်စည်းမမလာဘူးလို့အဲ့တော့အာဒေါ်လာဆက်စားကဘယ်လိုလုပ်မှာလို့ဟိုလူကဘယ်လိုလုပ်မှာဒေါ်လာဆက်စားအခုဒေါ်လာ6တန်းတန်တဲ့အိမ်ကြီးနဲ့အာဒေါ်လာ6တန်းလောက်ရတယ်တော့သိတယ်မလားကောင်းကောင်းနှက်တယ်ကောင်းကောင်းနှက်တယ်ဒေါ်လာဆက်စားဘာကြောင့်နှက်သွားတယ်ဆိုတာလဲကျွန်တော်အတင်းမပြောချင်တော့သိတယ်မလားဒီကောင်လေးအကြောင်းကိုကျွန်တော်တို့မပြောတော့ UNG နဲ့ပတ်သက်ပြီးတော့ UNG မှာကောင်းတဲ့လူတွေရှိပါတယ်ချို့တော်တော်များကောင်းတဲ့လူတွေလည်းရှိပါတယ်ဒီလူတော်မှန်တယ်မလားကောင်းတဲ့လူအနေချင်းမရှိပါဘူးအားလုံးကမဆိုးတော့ဘူးဒါနဲ့ကျွန်တော်တို့မြန်မာလူမျိုးတွေအချင်းမှာအများအမြင်ဤကကျွဲဖြစ်အဲ့ဘောစကားပုံရှိတယ်အများကြီးအီယာကျွဲပြတော့အများကဒါကျွဲကြီးကျွဲကြီးကျွဲကြီးဆိုမဟုတ်ဘူးမဟုတ်ဘူးပြောလည်းမရအောင်မင်းမင်းကြီးနဲ့ငါလုံးမလားမင်းမမြင်ဘူးလားဘာညာဆောက်ခေါဖျက်ရလိုက်မှဘာညာအဲ့မျိုးကြီးရိုင်းတာအဲ့တော့ဟိုကောင်ကအမှန်တိုင်းမြင်တဲ့ကောင်ကမပြောရတော့ဘူးထိုးလဲထိုးခံအောင်မယ်ဟိုဆဲလဲဆဲခံရတယ်ဆိုအဆင်ပြေတော့လေအဲ့လိုအများကြီးအီယာကျွဲဖြစ်သွားတာအဲ့တော့လက်ရှိကျွန်တော်တွားနေတဲ့အထက်ကကိုတယောက်ရှိပါတယ်ကိုမင်္ဂလာပါနော်ဒါမှော်ပြရကိုကျွန်တော်နာမည်မပြောတော့ဘူးဒါကျွန်တော်တို့အများကြီးကိုကြီးပန့်ပို့နေတာဒီနေ့ဗီဒီယိုတွေရောအင်ပါတာတွေရောရောက်တယ်ကိုပြီးခဲ့တဲ့ရတော့3,200အလင်ခံရတယ်တော်ပြီနောက် online ဘာမှမလုပ်ဘူးအဲ့တော့ဆောင်းကကျွန်တော်ပြောလို့ပေါ့လက်ရှိချိန်မှာကျွန်တော်တို့ကပြည်သူလူထုအားကိုးတယ်ကျွန်တော်တို့ကရန်သူလက်နက်ကိုလက်နက်ဆိုတဲ့ဟာကိုလေကျွန်တော်တို့ရဲဘော်တွေကိုတင်ထားပေးပြီးသားအခုကျွန်တော်တို့လွတ်လာတော့တချို့ရဲဘော်တွေကပကပတယ်မှာတချို့တွေက PDF တယ်မှာတချို့တွေကဟိုအဖွဲ့ဒီအဖွဲ့အများကြီးပေါ့ဗျာပြန်လာချင်ကြတယ်မလာနဲ့ဘူးလို့ငါတို့တချို့ရဲလမ်းပေါ်မှာပြန်ဆောင်ကြမှာလို့တော်လိုင်းရဲ့ကာလအလွန်ကိုကျွန်တော်တို့ကစဉ်းစားရပါသိတယ်မလားဒီတော်လိုင်းရဲ့ကာလအလွန်ကိုစဉ်းစားရပါအဲ့တော့ပြည်သူလူထုနားလည်အောင်ကျွန်တော်တို့ကဘာကိုပြောထားလဲဆိုတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုစစ်တပ်ကလည်းဖြတ်သိမ်းလို့မရသလို CRPA လို့အော်နေတဲ့လူတွေကလည်းဖြတ်သိမ်းလို့မရဘူးတို့ကစစ်အုပ်စုတာမကြိုက်ဘူးလားစစ်အုပ်စုကရေးဆွဲခဲ့တဲ့ဥပဒေတောင်သွားနေတာတိုင်းရင်းသားတွေမကြိုက်တာအဲ့လားဗျတိုင်းရင်းသားတွေမကြိုက်တာအဲ့လားအဲ့တော့ကျွန်တော်ကလေးတွေကိုပြောပြတယ်ထောင်ထဲမှာကလေးတွေကပြောတော့တိုင်းရင်းသားတွေမပါအောင်ပါပြည်နဲ့ညာပြီးအပြစ်တင်အောင်ဗျာသိတယ်မလားတို့ကဆန္ဒဆောင်တယ်လေအဲ့ဒါကျွန်တော်ပြောတယ်ကျွန်တော်ဆောရတဲ့ဥပဒေလေးနဲ့ကျွန်တော်ရှင်းပြတယ်ဥပမာလေးနဲ့ရှင်းပြတယ်မိမိမှာကွာလို့အိတ်တိတ်မှာလို့အဖေရလို့ရှက်မှုမယ်မိမရှုပ်မယ်ဖဲရိုက်မယ်လှုပ်ချင်တာလှုပ်မယ်ကွာလို့သားသမီးတွေလှုပ်စားလဲစားသေးတယ်မအေဦးတဲ့စောက်ကန်အိမ်ရောပြဿနာရှာအဲ့ဒီအဖေအိမ်မျိုးဘယ်သားသမီးကကြကြလက်ခံမလဲလို့ကျွန်တော်တို့ကမေးတယ်အဲ့ဒီအိမ်ကတော့ကောင်းမှာမလားလို့မကောင်းဘူးအေး2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအဲ့လိုပဲလို့ဘယ်တော့ပဲကောင်းကောင်းစောက်ခုစောက်ချုံးမပြေဘူးကိုကတာမိဘဆိုလို့မပြောချင်တာပဲရှိတယ်လို့အမေတို့လှုပ်တော့ကိုယ်စရယ်အဲ့တိုင်းပဲလို့ပြောတော့တာဟိုကပထွေးလိုလည်းပြောလို့မရရက်ဆက်တဲ့လိုလည်းအော်လို့မရဘာလို့လဲဆိုတာဖေအင်းချင်းဖြစ်နေတာကိုသူတို့ကစပြီးတော့ဒီဖေအင်းကိုလက်ခံနေခဲ့တာကိုပထွေးလိုသွတ်မအောင်နဲ့ပြည်သူလူတခြားလူတွေဟာဒီကောင်ငါလုံးမငရေကြီးတော့မှာပဲလို့ပြောလိုက်မယ်သိလားဟာဒီကောင်ငရေကြီးတော့မှာပဲလို့ပြောလိုက်မယ်အဲ့တော့ကျွန်တော်တို့ကအတင်းပြောနေတာမဟုတ်ဘူးကျွန်တော်တို့ကအကျိုးအကြောင်းစီလီယံစနစ်တကျနဲ့ကျွန်တော်တို့ပြောပြတယ်ဘယ်ဟာပါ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 ကျွန်တော်တို့ပြောပြတာဘာလို့ပြောပြလဲဆိုတော့လူလူတွေသိဖို့လိုတယ်ပြည်သူလူတို့ကသူတို့ဘာလို့လှည့်စားနေတာလဲကျွန်တော်ပြော2008ဖွဲ့စည်းပုံအခြေခံဥပဒေကို CRPA ကလက်ခံထားတယ်ဆိုရင်ကျွန်တော်တို့အစိုးရအသစ်ဆိုတာဖွဲ့စရာမလိုဘူးတကယ်လို့တို့အစိုးရအသစ်ဖွဲ့ခဲ့တယ်အမျိုးသားအစိုးရပေါ့နော်တို့ကအကြီးတင်လိုက်တယ်ပြည်ထောင်စုဆိုတာမဟုတ်အမျိုးသားအစိုးရဒါဆိုတော့ဆောင်းကပြောလို့ဒါဆိုအမျိုးသားအသစ်ဆိုတာဘယ်လိုနည်းနဲ့သွားကြတာလဲ
National League ပေါ့အဲ့ဆိုလိုချင်တာကဒီအခုကျွန်တော်တို့တိုင်းရင်းသားတွေနဲ့ပတ်သက်ပြီးတော့ဗမာလုံးဖယ်တယ်မို့ဗမာလုံးဖယ်တယ်ဆန်ဗမာလုံးဖယ်စီပေါ့ဒီကြားထဲပြောလိုက်သေးတယ်တိုင်းရင်းသားတွေကျွန်တော်တို့အောက်ထဲမှာလည်း10နှစ်လောက်နေကြည့်ပါတဲ့အဲ့ဒီဖယ်တဲ့ဒီမိုကရေစီကြတောင်ကောင်းအောင်မယ်ဒါအစ်အုပ်စုကနေပြီးတော့တစ်ဖက်လည်းနဲ့ပြောခိုင်းတဲ့စကားဗျအခုချိန်ဒီမုံရပတိန်လမ်းမကြီးကိုမထိန်းသိမ်းနိုင်ဘူးကျွန်တော်စီမံချက်တယ်မှာအဲ့ဒီမုံရပတိန်လမ်းမကြီးကိုအမြစ်ပါလမ်းကိုကျွန်တော်ပြောလာပြီးသားစေအုပ်စုရဲ့ဒုတိယဝင်ခွေဟာအဲ့ဂျင်းနဲ့မုံရရတာအဲ့ဒါဆောရကပြောတဲ့ MOD တွေပါကားပါးတွေပေါ်လာပြီးတော့ဘာတွေရှုပ်လို့ရှုပ်မလဲမသိဘူးမပြောချင်သေးဘူးခင်ဗျားတို့ခင်ဗျားတို့ဘာတွေလဲဆိုတော့ကိုကိုကိုအဟုတ်မှန်တယ်တဲ့မလားတချို့ကလည်းမသိဘူးတောင်မို့ယူမယ်ဟိုမှာထုံထက်တော့ရွှေတွေချပြီးတော့ရှုပ်ခိုးနေတာတဲ့မလားအဲ့တောင်မို့တွေမှာဖုတ်ရှိတာလကားရှိတာတို့မသိဘူးကျွန်တော်ကပြည်သူလူတို့ပိန်းတယ်လို့ပြောတာမလို့ပြည်သူလူတို့ရိုးတာပြည်သူလူတွေကတအားရိုးတဲ့ခါကျတော့ညီပိန်းတွေရဲ့အနောက်ကနေပြီးတော့မြှောက်ပေးတဲ့ဟာကိုပြည်သူလူတို့ကရိုးပြီးတော့အာဟုံလုံးတို့ဟုံလုံးတို့ပါလာတာနှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေကမရှိသေးဘူးတိုင်းသားတွေကလက်မခံဘူးနှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေနှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေကိုလက်ခံနိုင်စေအုပ်စုအားပေးတာနဲ့အတူတူပဲဗျဒါကိုဒီကောင်တွေနားမလည်ဘူးကျော်ဒီမှာငါတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေဒါတော့ငါတို့ဖွဲ့စည်းပုံစီမင်းစည်းကမ်းဒါကတော့ဆိုတော့ဖယ်ရမှုချပြလိုက်လေဖယ်ရအခန်းဆက်လက်ခံဖွဲ့ပေးတယ်အလုံးလုံးဆွဲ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 နဲ့အခန်း6လဲရောက်လဲရောက်တန့်သွားပြီးတော့ UCC ပါလစ်သွား UCC ရဲ့ဟိုလူနှုတ်ထွက်ဒီလူနှုတ်ထွက်နဲ့စက်တွေဘလောက်တုံးလဲဆိုတာအဲ့တော့နိုင်ငံရေးလောဘကြီးတော့ခံကြပေါ့ကျွန်တော်တို့ပြည်သူလူထုနဲ့ကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေကဘရောမှာတမိုင်းမခွေးဘူးတမိုင်းခွေးမှာဒီကောင်တွေလူထုကိုနားလဲပားရပြီးတော့ကနေကြစ်ကြနေတာစေအုပ်စုနဲ့အတူတူပဲတချို့ UNG ထဲမှာရော NLD ထဲမှာမကောင်းတဲ့လူရှိတာပြောတော့မကောင်းတဲ့လူတွေလည်းရှိသလိုကောင်းတဲ့လူတွေလည်းရှိတယ်။ဒါပေမဲ့အဲ့မှာဥဆောင်နေတဲ့အထဲမှာမကောင်းတဲ့လူတွေကများနေတော့ကောင်းတဲ့လူတွေကအတန်မထွက်ရတာ။ဒါ ਉਹ လည်းအောက်ကရဲဘော်တွေကမသိဘူး။ပြောလိုက် COC လုပ်ဖို့ COC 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 ဆိုတာဘယ်လိုဟာမျိုးနဲ့သွားရတာလဲ။ COC ဆိုတာကိုကိုတိုင်းတော့လုပ်စရာမလိုဘူး။တိုင်းရင်းသားတွေကိုဆိုလာပြောဆိုဖယ်ဒရယ်မှုဖယ်ဒရယ်ဒီမိုကရေစီတာဆွဲပြလိုက်။ကျွန်တော်တို့တောင်းနေလွတ်လပ်ခွင့်ရဒေဥစာကျွန်တော်တို့ရပိုင်ခွင့်ရဒီဥစာကျွန်တော်တို့ဒီ2008ဖွဲ့စည်းပုံချိန်ဆဘယ်ချိန်ဒီတင်းကြီးခံပြီးပြီ။2008ဖွဲ့စည်းပုံချိန်ကဥပဒေကိုဖော်တာဘသူ။ပြည်သူတိုင်းပြည်တော်ကထောက်ခံနေပြီပဲဗျာ။ဘာလို့ဒိုင်းဒီတော့ထောက်ခံနေပြီဘာလို့တော့လဲဖွဲ့စည်းပုံပြတ်ပြီပေါ့ခွာဒီမှာဖွဲ့စည်းပုံဆွဲလိုက်ပြီပေါ့ခွာနိုင်ငံတကာကတက်တည်ခံလိုက်ပေါ့နိုင်ငံကတော့ဒီဖွဲ့စည်းပုံကြည့်ပြီးတိုင်းသားတွေခင်ဗျားတို့ဒီမှာသူတို့ဆွဲရတာဟုတ်သလားခင်ဗျားတို့လက်ခံပြီလေမင်းတို့စဉ်းပေးလိုက်ပေါ့ဒါပဲရှိတာပဲစိုးစိုးတင်းတင်းရင်းပြောရတာပေါ့ခွာအဲ့တော့ဟိုကဘယ်လိုဖြစ်လဲဆိုတော့မင်းလည်းမဖြစ်ကြပါနဲ့မင်းလည်းမဖြစ်ကြပါနဲ့မင်းတို့တွေဘာမှမဖြစ်ကြပါဘူးအဲ့တော့အစ်င့်နဲ့ပဲထိမိလို့ရမှာလေရက်ွက်တွေကရံွက်ဟဲ့နေလဲတော့နေလဲတော့လို့ပဲပြောလို့ရမှာပေါ့အမြင့်ဆုံးမိုက်ယူရဲဆန်ဆန်ပြောလဲမင်းလည်းတော့ပြောမှာပေါ့ဟိုကနှစ်ဖက်လုံးကရန်လာဖြစ်နေတာဆောက်ခွက်တက်ရိုက်မင်းတိတ်မလားမတိတ်လို့ရိုက်လိုက်ကိုရေစခန်းတက်တိုင်အောင်မအဲ့လိုဆောက်ချိုးမျိုးတွေအခုဖြစ်နေတာစကားစရော NUG ရောဖြစ်နေအဲ့ဒီမျိုးအဲ့လိုတွေဖြစ်နေတာဆိုတော့ပြောတိုင်းသားတွေနဲ့အချိန်တခုတည်းကိုဘယ်လိုရောက်အောင်သွားကြမလဲဆိုတာမစင်စားဘူးထောင်ထဲမှာကြာနေတဲ့ရဲဘော်တွေကိုမတနာကြဘူးဆိုတော့ကျွန်တော်ပြောချင်တာကျန်တာမဟုတ်အဲ့ထောင်ထဲမှာရှိနေတဲ့အချိန်တွေကဘာလဲဆိုတော့ကိုတန်းတော့ဘာမှမသိဘူးကျွန်တော်တို့ချမှာပြုမှာဆိုခလေးတွေကတော့လိုက်တာလူငယ်တွေကလူငယ်တွေကတော့လည်းဟာ NLD ကောင်တွေကဘာဖြစ်တယ်မတားတယ်ဘာဖြစ်လဲမင်းအမေစုကိုဘာလို့ပြောနေတာလဲဟာမင်းငါတွေဆ iam တ်တော်စင်မအောင်ဘာပြောရလဲဟိုလူဘာပြောလဲမဟုတ်ဘူးကျွန်တော်ဘာလို့မှမစော်ကားဘူးကျွန်တော်အချက်လက်နဲ့ပြောပြတာဟာမင်းကဘယ်တော့တော့သိလို့လဲမဟုတ်ဘူးလေဒါတွေကျွန်တော်မေးရလေအဲ့ရဆောလာပြောလို့တိုင်းရင်းသားတွေနဲ့မြေပြင်ဖွဲ့စည်းနေတဲ့အစိုးရတရဖော်ဖို့ဆိုတာကဟိုကကျွန်တော်နိုင်ငံမှာဖြစ်နေတဲ့ပြဿနာလေနိုင်ငံရေးဖိကာလို့သတ်မှတ်ထားတယ်ပြည်သူလူအများအသတ်မှတ်တယ်နိုင်ငံရေးဖိကာဆိုတဲ့လူတွေအကုန်လုံးကရောင်းတောင်းဖြစ်နေတာကျွန်တော်ပြောမယ်အချက်လေးခဏနားထောင်လို့ရမယ်ဆိုတော့ UNG ဘာဆက်မှာလဲတဲ့ UNG ဘာဆက်မှာလဲတဲ့တိုင်းရင်းသားတွေမပါဘဲနဲ့အစိုးရပွဲတယ် CRB ဘာမှာလဲတဲ့သူတို့ CRB ဘာညာလွှတ်တော်ကိုစားပြီးကုမ္ပဏီတော့ပြောနေတယ်သူတို့ဘာပြောတယ်လားတိုင်းရင်းသားတိုင်းရင်းသားအတိုက်ခံပါတီတွေမပါဘဲနဲ့သူတို့ဘာသူတို့အစိုးရပွဲသူတို့ဘာပြောလဲဆိုတော့ကျွန်တော်တို့တွေမှာတိုင်းရင်းသားတွေပါတယ်တဲ့မို့အဲ့တိုင်းသားတွေကဘယ်ပါတီရလဲပြီးတော့ NLD ရလဲဟာမို့တိုင်းသားတွေပါတိုင်းဒါ NLD ဖြစ်သွားပြီလားအစိုးရအလွတ်တော်ကြီးဖြစ်သွားပြီလားဒါဆိုရင်ခင်ဗျားတို့သွားမယ်ဆောလာပြောတော့ UNG ကကန့်လန့်ခံနေတာဟိုကငိုတဲ့ဝက်ခံတာဒီကောင်လေးဒါကျွန်တော်နောက်မှရှင်းပြမယ်လားเนาะအဲ့တော့ဆောလာပြောသလိုပေါ့ဗျာ CRPH ဆဖွဲ့တဲ့ဟိုကဒီလွတ်တော်ကိုစားပြုကော်မတီဖွဲ့တဲ့ဟိုကကျွန်တော်တို့ကလက်ရှိဖက်ဒရယ်ဒီမိုကရေစီကိုသွားရအောင်မယ်ဆိုရင်PR စနစ်နဲ့သွားရအောင်မယ်။ဟိုကောင်းလေး PR PR អော်လာ။ဘာလို့လဲဆိုတော့တိုင်းသားတွေသူတို့ဘက်ကိုပါလာအောင်သူတို့စောက်တော့လေးអော်နေတာ။တလားတိုင်းသားတွေဒီကောင်ကလည်းမဲဆွဲတာ။ခွေချင်းခွေချံပေါ့ဗျာ။ဒီခွေထောင်သားတွေကသိတယ်မလား။ဒီအမဲអော်နေလို့အုပ်စုက။သူတို့ကငကိုလေးကတိုင်းပြည်ပေါ်စေတနာမှန်မှန်နဲ့တိုင်းသားတွေပေါ်စေတနာမှန်မှန်နဲ့လောက်တာပေါ့။သူတို့ရဲ့ထွက်ပေါက်ကိုချောင်ချောင်လေးရမလားဆိုပြီးတော့သူတို့ကလန့်ခေါ်လိုက်တာ။အာကျွန်တော်တို့ဒီမှာ PR စနစ်နဲ့သွားမှာကျွန်တော်တို့ဟိုသာဒီဝင်ကြီးရေဟိုအားလုံးကိုကျွန်တော်တို့တက်ဆိုင်ရတိုင်းဒေသကြီးမှာရှိနေတဲ့ဝင်ကြီးတွေအားလုံးကိုကျွန်တော်တို့ကအဲသူ့ပြည်နယ်ကသူရွေးချယ်ဖို့လွှတ်တော်ကရွေးချယ်ဖို့ကျွန်တော်တို့ကဒါကျွန်တော်ပထမခြေတန်းပေါ့အ
哎，去年那边塞住的住住了，西对面单元嘛西的，啊，看看的班长位的都没搞啥，也都没嘛搞啥，一路还没搞呢，帮啥话嘛？俺都搞牛的鱼，单元包西在那西路来欧桥上么？单元包西在那西路边上那那么白屋的嘛？哎，就说那就那十表没了，哎，头年嘛就那哎，不说那不是海鲜，我要的要便宜了。哎，牛在那到等水我就那底下水了，哎，你木嘛就那汤桥那家有个单位，那等上来了，单位那等也不如来上万么子。汤啊，过了那十块钱你来的，汤来嘛，哎，带他嘛，汤了，就那地下变水了，对了，就那地下变水了，哎，那一把就地下水了，就那水里的，不用我们地来过，而且嘛，盖亚嘛水里的，只有山那边的可怜的，汤桥那家伙，对了，哎呦，就那个的奶那种乌溜，别买亚了没，奶个啥的有搞过亚没乌溜，奶个啥渐渐变便宜了，他身边别乌溜了，就地下水了。哎，罗，都啊，牛大肉多，乌布的表演高没的是吧？是，对呀。哎，罗，乌布的表演高没的，就那安那的巴黎，说那表演安那的巴黎，西的巴黎，伢的话，就那，你说那美国的偷来的哈的，我讲扫出来的，就那没得啥偷下来的，就那低的。那底下都讲没拼命的打仗，你讲没见那个偷枪那家伙，那老枪也没做的，开眼睛好得的，开眼底下都接的扫脚的呢。你说底下弄那边的，俺那么看乌的，哎，咱也没枪回来的，俺哎咱表演没见那的那样子打的，啊啦，就那。就那个多少票？哎，你牛蛋那个过哎，五的比高没有多少了？哎，那天没有。就那个我那天溜地下摔下来了，就那个木的完了，哎，叫新的多少票了？没嘛那个嘛嘞？哎，那里把哎那里把人家把那地下摔了，没事吧？五的人啊，是啊，地下都白下了没？对啊，我地下木多一点。哎，叫他妈是啊，是的，昨天咱们不就伢又涨回来的？哎，奶奶都屋里过的，奶奶拿几年单人的，反正是谁不多过的。啊，他看人家都是新鲜的，没有他，底下生意他那都啊涨价又嘛的，底下说白了，反正是穷那么做的。这那么表情，我就给啥子呀？这那路的，俺那地把的勇气嘛，但是他给来的晚点，上他家了，没家了，叫你不要来吃吧，你不要当晚了，还是不，是不的哩。你没有呢，羡慕啊！叫人对呀，叫看那山那子边了，不如我们对，就叫那山那边的好，俺那地来点的好，一说来点，叫那我说我才留开来，叫来我们对。大理爸爸找我们话，没弄的话，拉花香，来哦，拉大没把啥么叫，可以被买的嘿，现在不他妈盘不了啊，对呀，可以，那没嘛要叫，要那东西，叫那路哎，你比如都会问嘛，叫那玩的，哎，就叫那，还没有盘嘛啦，都没得。好的，大理那边不冷啊的，好没光，没那么光，家里还有没光，没多，也晒着没。我老乡，我们老王大半年多的，就那路他们那就来陪带着，没有地方不呢，地方不呢，哪里大？哎，他们那的山上碰上不了，哎，地方个哎，地面上多嘞，还有就那，就那阳光不变嘞，伢不强，山的山细，就那那面上对不嘛他，哎嘛多阴山没有，哎嘛就那路塌不来哟。是啊，伊就那路爬了多的呀，啊，你讲的攀攀呀，别家讲的没，俺那地方讲的，他们哎嘛没地方地方来。就那心里话嘞，哎，猴子呗，猴子过年嘞，阿妈妈来嘞，身体娃皮，搞没了，这边嘛，今年没买着票，没今年买，就那过年哥哥没收了嘛，就票来了，哎嘛，没干木瓜让俺婶子接出来了，老俺婶子接出来了，早那就那票子不，就那那个嘛个，当初来他妈一，老他妈一，爸一，娘一，哦，你这住的公路，这路嘞，娘一路来的娘一呗，就那里他妈用的电脑都下了。大家呢，个个刚讲的表里头么，少出来对个来对种表来。俺路出来出来对种了，少了种变啥么子？安油机呢？安那地个啥个啥表皮？安那油布少里的少里的。妈那我那些都是俺那路进来哦。少了反正我们多种出来个，比那困难苦嘛些的，六六过子嘞，冬子嘞困难下个弄都少不了了。慢慢比那困难苦，单困难苦些么啦？哎嘛，牛杂比那里太多了些，安那地也太穷了，把牛杂比那嘛，锅杂比么做？就那反正水果多了么做些，多比那现在那些多么样？啊，那快快木片儿么大大吧？侬，哎，那端么皮啊，吃那那肥了，哦哦，肥了端么的皮啊，那端不着，人都切开了。哎，你讲么这样面端木的家家的，就讲牛肉肉到来的些，都是牛肉肉到水里不到，没啥拿来的小吃不呀？啊，那俺那地方么北京那边，行不啦？肉到那么端，应该，俺在那内陆的，是哪样？我嘛，肉他妈内部没上，木料没上，多大不要，搞么那木林烧一西边。没那林南，人家的林南，楼现在等那个现在楼的路了，等你把林东西也压得清，都到路道的嘛，把扫路我们路个伢子也应该，
ကျွန်တော်တို့တခါ냐လမ်းပြီးပုံစံမေးသေးတယ်ဦးနေတော့ဒါဘယ်လိုလဲမဟာအဲ့ဒါခဏပြန်လာကြည့်ဘာအဲ့ဒါဘာကြတော့မစစ်တော့ဘူးကျန်တဲ့ကလွယ်ရကျန်တဲ့ကမပြောနဲ့တော့ကျန်တဲ့ဥပဒေကိုပြောတယ်ဘာကြတော့မစစ်တော့ဘူးနိုင်ငံတော်ကတလားတခါဒီဘာချက်ကိုထုတ်ပြန်တဲ့ပြန်လန်းဆိုတာရှိတယ်နိုင်ငံတော်ကမဖြစ်မနေပြန်လန်းထုတ်ရတယ်အဲ့ဒီပြန်လန်းမှာသူကနိုင်ငံတော်ဘာချက်တွေဟိုနိုင်ငံတော်နဲ့ဆက်ဆက်တဲ့ဟိုအချက်လက်တွေအကုန်လုံးဝယ်လို့ရတယ်အဲ့ဒါလည်းနားမလဲဘူးဘယ်လိုတက်လို့မလဲတူတူရအဲ့တော့ဆောင်းလာပြောတဲ့ UNG နဲ့ LND ပါတီကစကားစပြုတ်ပြီးအာနာယူကိုစောင့်နေဆိုတော့မှန်တယ်အဲ့ဒါကြောင့်သူတို့ကဒီမှာအင်အားကောင်းလာတဲ့ PL တွေမှာရှိတဲ့အခြားသောအင်အားစုတွေထဲမှာနိုင်ငံရေးတကြွလောက်စားတဲ့ခေါင်းဆောင်တွေပါတယ်ပေါ့ဖိုးတကြွတွေကျွန်တော်တို့မေးမတဲ့တော်လိုင်းပြီးမေးပါတော့မဆိုတော်လိုင်းပြီးအိမ်ပြန်မယ်ကျွန်တော်တို့ညတော်လိုင်းပြီးအိမ်ပြန်မယ်တကယ်လို့ဒီဆောင်းလာပြောဆိုတော့ကျွန်တော်တို့လိုချင်တဲ့အစိုးရပြည်သူလူထုနှစ်သက်တဲ့အစိုးရဖြစ်ရင်ကျွန်တော်အိမ်ပြန်တော့မယ်စိတ်မဝင်စားဘူးတဲ့လပေးတဲ့နေရာစိတ်မဝင်စားဘူးမင်းခုနေရာလည်းယူပါလဲစိတ်မဝင်စားဘူးဒါပေမဲ့လူတော့လူမှာပါလားဘာလဲသိလားပြည်သူလူထုလက်ထက်ကနေမတရားတိမ့်ပိုက်တာလဲစစ်တပ်ကတိမ့်ရတဲ့ခြံရှိတယ်ဟိုပြင်ဦးလင်လို့ပါလို့ရှမ်းပြည်တဘုံကြီးကျွန်တော်နေရာတွေကုန်သိတယ်ဘကုံးမှာဆိုလည်းအများကြီးတန်းချွေချိန်နဲ့ခြံတော့မောင်ဝေးခြံတော့ရွှေမန်းခြံတော့အများကြီးကျွန်တော်လူမှာအဲ့မြေကွာကျွန်တော်ပြန်ရောက်မယ်ရောက်ပြီးလို့ရှိရင်ကျွန်တော်စာကြည့်တိုက်တခုအဲ့မြူတိုင်းမြူတိုင်းမှာအဲ့စစ်ခုတို့နေတိမ့်ခဲ့တဲ့နေရာစာပေပိမှန်နဲ့တွဲပြီးတော့အဲမျိုးနယ်မှာကျွန်တော်တို့ဗကိုးတိုင်းဆိုဗကိုးတိုင်းမှာဗကိုးမျိုးနယ်မှာကြားခဲ့တဲ့ရဲဘော်တွေရဲ့အာဒါနီပိမှန်လုံးပါပြီးရင်ကြားလိုက်ရင်ရုံးနေအကုန်လုံးကိုသူရဲကောင်းပိမှန်လုံးပါကျွန်တော်ဗကိုးမှာတေးတာအများဆုံးဖြစ်တယ်အဲ့တော့အခုကဟိုစကားစားရတယ်နိုင်လားဆိုတော့မနိုင်ဘူးသူကပြည်သူကို၆လောက်လောက်အစ်မရှိတယ်နိုင်လားဆိုတော့လည်းမနိုင်ဘူးUG ကလည်းနိုင်လားဆိုတော့မနိုင်သေးဘူးသူတို့ကပါဇက်ထဲမှာရှိတာပေါက်ပန်းလေးဆိုဟိုဘယ်နဲ့36မျိုးနဲ့လို့40မျိုးနဲ့50မျိုးနဲ့လို့ရှောက်ထိန်ထိန်နိုင်ပြီလို့ပါလို့ရှောက်ပြောတာရန်ကုန်နဲ့မန္တလေးမှာဖိထားတာပြားဝစ်နေတော့ဘကိုးတော့နှံလို့မရဘူးเนาะမငေးတော့ခွေအဲ့တော့စဉ်းစားကြည့်ပြည်သူလူထုကဘယ်လိုဗျောင်းလဲဗျောင်းစားရေလုံနေတာလဲဆိုတာဒါစေတနာမှန်လားမမှန်လားဆိုတာကိုယ့်ကသုံးသပ်ကျွန်တော်ကဥပဒေအကြောင်းကြီးအများကြီးပြောရင်ရှုပ်ပါမှာဒါလိုက်ပေါ်မှာအတင်းပြောတယ်လို့သဘောပေါက်ဖယ်လို့သွားရင်အာနာခွဲမှုနဲ့သွားမှာဖြစ်တဲ့အတွက်မလို့ဒီကောင်ကြောက်တယ်အဲ့တော့ဆုံးမကျွန်တော်ပြောဆိုတော့တိုင်းပြည်ကိုစေတနာရှိကြပါဥပဒေကိုလေ့လာကြပါဆုံးကဒီ Facebook ကြီးကိုတောင်းပြီးတော့ဟိုကသတင်းတွေကဒီကသတင်းတွေဟုတ်လားဟိုဘက်ကသတင်းတွေဒီဘက်ကသတင်းတွေမကြည့်နဲ့ဒီအင်တာနက်ပေါ်မှာရှာဖွေလို့ရတဲ့အရာတွေများရှိတယ်ရိုက်ချနိုင်တွေ့တယ်ဒါနဲ့ကျွန်တော်တို့လဲတယ်ပပဆက်ဆက်လဲဒါနဲ့ online မှာကျွန်တော်အလိန်ခံရတဲ့3000 2000ဟိုတည်းပါပါလားကျွန်တော်လဲတာလူလဲချင်းနေမိတာဘောလားအဲ့တော့နောက်နေ့ကျရင်ကျွန်တော်ဆက်ပြောပြမှာတဲ့ဒီကောင်လေးအခုနည်းနည်းအတန်တိတ်နေတော့သူတို့တောင်ကျွန်တော်နားထောင်တာပြည်သူဘလို့လိန်တဲ့စကားလုံးတွေစားတာဘူးလဲဆိုတော့ကျွန်တော်နားထောင်ဒါနဲ့တော်လန်ကြီးကအောင်အောင်ပါတော်လန်ကြီးကအောင်အောင်ပါအရွေးတစ်ခုကိုဒီ2024ကျွန်တော်တို့နှစ်ကုန်ပိုင်းကြီးတော့မရဘူးနှစ်လယ်ပိုင်းမရောက်ခင်မှာကျွန်တော်အရွေးတစ်ခုကိုအကောင်းဆုံးဖြစ်အောင်ကြိုးစားနေကြတယ်စဉ်းစားနေကြတယ်နော်အဲ့တော့အားလုံးကျေးဇူးတင်တယ်ဟိုမြေပြင်ကကလေးတွေတနာဖို့အရန်ကောင်းတယ်အဲ့တော့ဘယ်အဖွဲ့အစည်းကိုလူရမလဲဘသူ့ကိုလူရမလဲမနေ့ကတော့ကျွန်တော်အမတက်ရလို့မေးတယ်ဘာလူရမလူနဲ့လို့မလူနဲ့ဘာလို့လူစရာလည်းမလူဘူးလို့လောဆယ်ကျွန်တော်ဘာမှမလုပ်သေးဘူးအဲ့တော့ဟိုဆောရကျွန်တော်ပြောတဲ့ဟာဘာလဲဆိုတော့မလူဘူးလားဆိုတော့လူတယ်ကြီးတဲ့လူတယ်လက်ပြဖို့လူတယ်တလက်တွေကတော့နေတဲ့အတိုင်းပဲအကိုဒီဟာမကြိုက်ဟိုကလဲပြီးဆိုတလက်ကလဲပြီးအဆင်သင့်တယ်ဒီမှာအဲဒလန်ကိစ္စနဲ့ပတ်သက်ပြီးတော့လည်းကျွန်တော်သတိပေးရအောင်မယ်။ဟိုမဲပေးမဲဒီရောင်းခိုင်းဟိုလူကိုနှလုံးဒီရောင်းခိုင်းဒီလူကိုချဲရောင်းခိုင်းပြီးတော့ရက်ွက်ထမအကွက်စာဒလန်တွေလည်းအများကြီး။အဲ့တော့ကျွန်တော်ပြောချင်တာကဒီသူလူလူအနေနဲ့စိတ်တက်မကြပါနဲ့။ဇဝေဇဝါမဖြစ်ကြရတာနဲ့။เนาะသူတို့ပြောတဲ့စကားကိုနားထောင်လိုက်။ဒီဘက်ကပြောတဲ့စကားကိုလည်းနားထောင်လိုက်။အားလုံးနားထောင်ပြီးွားရင်စဉ်းစားမသိလားမေး။เนาะအချိန်တွေတရတော့ဖြစ်လာမှာပေါ့။ဘာလို့ဆိုတော့ကျွန်တော်တို့ပြည်သူလူထုအကုန်လုံးကအလိန်ခံတာလေစေအုပ်စုကလိန်လိုက်ဒီဘက်ကဆောရပြောဆိုလို့ဒီမိုကရေစီလို့လို့ဟိုမိုကရေစီလို့လို့အဲ့လိုကောင်မျိုးတွေကလိန်လိုက်ကျွန်တော်တို့ကလုံပါပါနေတယ်မလားအဲဆောရစိတ်လက်စီတွေကလည်းများတယ်ဟိုပေါင်ပြေးကြလိုက်ဒီပေါင်ပြေးကြလိုက်အဲ့လိုကောင်မျိုးတွေလည်းများတယ်အဲ့လိုတော်လိုက်ရနောက်နေတယ်ဒါပေမဲ့အဲ့လိုလူပြင်းလူညံ့တွေပေါ်လာအောင်လေနှစ်ဖက်လုံးကလုံနေကြတာတော်လိုက်ရဘုံကအခြေခံပြီးတော့ဟာရဲဝဲတွေအတွက်ဘာလားဖြစ်လို့ညာဖြစ်လို့ပြောလိုက်ပြီးရင်ဟိုမိသားစုကောင်စားရေးလုပ်သွားလိုက်အဲ့လိုလူမျိုးတွေကများလာတော့လူတွေကတဖြည်းဖြည်းနဲ့စောင့်မြက်ကလာတယ်တကယ်လို့တဲ့လူတွေကတော့တန်တရားကြီးများလာတယ်အဲ့တကယ်လို့တဲ့လူတွေကလည်းစိတ်သက်ကဟိုခိုင်မာနေတော့အကြောင်းမဟုတ်ဘူးစိတ်သက်ကြွလွယ်တဲ့လူတွေဆိုရင်အကုန်ထွက်သွားကြတဲ့လူတွေအများကြီးပဲဟောအားလုံးကိုကျေးဇူးတင်တယ်တော့ဒီနေ့တော့ဒီလောက်ပဲနည်းနည်းကရေးလေးပါချိုးအလုပ်လေးပါလောက်ပဲဆောရပဲဘုဘကန်သွားပြီးပြန်လာကျေးဇူးတင်တယ်နော်အားလုံးပဲဟောဆူလာဆိုင်မကေးတော့နော်ဆဝါရီခမင်္ဂလာပါ
Thank you.